တကယ်လို့သာအမေရိကန်ရဲ့ပိတ်ဆို့ညီညွတ်ရှိခဲ့ရင် Apple နဲ့ပခုံးချင်းရှင်နိုင်ပြီလို့ Huawei ကပြောလာပါတယ်။ Huawei ဟာ smartphone အသစ်တွေကိုကိုယ်ပိုင်နည်းပညာကိုယ်ပိုင် processor တွေနဲ့ထုတ်လုပ်နိုင်တဲ့ကုမ္ပဏီကြီးတစ်ခုဖြစ်ပါတယ်။ဒါပေမဲ့လည်း US အစိုးရရဲ့ပိတ်ဆို့မှုကိုခံခဲ့ရတာကြောင့် software ဘိုင်းမှာ Google service တွေကိုအသုံးပြုနိုင်ခြင်းမရှိတော့သလို hardware ဘိုင်းမှာလည်းထောက်ပံ့မှုတွေမရရှိတော့တာကြောင့်ကိုယ်ပိုင် current processor အသစ်တွေထုတ်လုပ်နိုင်ခြင်းမရှိတော့သလို Global ဈေးကွက်မှာလည်း 5G network ကိုအသုံးပြုနိုင်ခြင်းမရှိသေးပါဘူး။ခုလိုမျိုး Huawei ကိုပိတ်ဆို့တာဟာကုမ္ပဏီရဲ့အောင်မြင်မှုကိုအကြီးအကျယ်ထိခိုက်သွားစေပြီး Global ဈေးကွက်အပြင်ကိုယ်ပိုင်တရုတ်နိုင်ငံဈေးကွက်မှာပါဈေးကွက်ပိုင်ဆိုင်မှုပိုင်းမှာဥဆောင်နေတာကလည်းအောက်ကိုထိုးဆင်းသွားပါတယ်။ထို့သဖြင့် Huawei ဟာ US ကနေမပိတ်ဆို့ခင်အချိန်တုန်းက Apple ကိုကျော်လွန်ပြီးဒုတိယအကြီးဆုံး smartphone ထုတ်လုပ်သူဖြစ်နေရာယူထားနိုင်ခဲ့တာဖြစ်ပါတယ်။ဒါကြောင့် Huawei မှာ CEO အဖြစ်တာဝန်ယူထားတဲ့ Richard Yu ကတကယ်လို့သာ American အစိုးရရဲ့ပိတ်ဆို့မှုတွေမရှိဘူးဆိုရင်လက်ရှိချိန်မှာကျွန်တော်တို့ဟာ Apple နဲ့ပခုံးကြီးရှင်နိုင်တဲ့အဆင့်မှာရှိနေပါပြီဆိုပြောကြပါတယ်။ Richard Yu က Samsung ဟာလည်း smartphone ဈေးကွက်မှာ Apple နဲ့နှိုင်းယှဉ်မယ်ဆိုရင်အများကြီးအရေးမပါတဲ့ smartphone ထုတ်လုပ်သူတို့ဖြစ်တယ်လို့မှတ်ချက်ပေးခဲ့ပါသေးတယ်။ Huawei ဟာ US အစိုးရရဲ့ပိတ်ဆို့မှုတွေမခံရခင်တော့ကနှေးလိုက်တိုးတက်မှုနှုန်းက50ရာခိုင်နှုန်းအထိရှိနေခဲ့ပြီးတကယ်လည်း2019ခုနှစ်အတွက်smartphone ဈေးကွက်မှာဒုတိယနေရာမှာရပ်တည်နေနိုင်ခဲ့တာဖြစ်ပါတယ်။